သာသနာတော်နေ့2565နှစ်မြန်မာသက်ကိ1383ခုနှစ်ခရစ်နှစ်29ရက်စန္ဒလ2021တနင်္လာနေ့ရန်ကုန်တိုင်းဒဂုံမြို့တည်တောင်ပိုင်းမြို့နေ့အမှတ်တရ4ရက်ကွယ်ကျူဝဝင်းကြောင့်မောဟပဒနာဓမ္မရိပ်သာရေးတွင်မိမိတို့တက်ဆွမ်းသမျှလူတိုင်းပူဇော်ရသည့်လူရှင်အလုံးမှမိသားစုပေါင်းတော်ကောင်းများကတော့ဝေလွန်နိစ္စရောက်ခဲ့ကြသောအနန္တခိုင်ဝင်ယေရှုရှင်အခင်ကြီးဦးမောင်ဆန်ယေရှုရှင်မိခင်ကြီးတော်ကျင်သူတို့အားအထူးယေရှု၍အလုဒါယကာ၏ဥညင်စိုးအလုဒါယကာမ၏တော်လီဒီဝင်မိသားစုပေါင်းတော်ကောင်းတို့မှကျော်ဝင်ကြောင့်မောဟပဒနာဓမ္မရေးသားဤတွင်မှတနင်္လာနေ့တိုင်းရေမှန်းပြီးတော့နာလာစာအတွေ့စွမ်းခဲဝဲပေါ်စင်တို့ကိုယီမှန်းလျက်စက္ကတ်လူတန်းချင်းအွန်လိုင်းတရားအလူတော်ဖြင့်စက္ကတ်လူတန်းချင်းနာလာစာအတွေ့လူတော်ဝေ17သိန်းချက်တို့ကိုစက္ကတ်လူတန်းပူဇော်ထားပြီးသားဖြစ်ပါတယ်လူရှင်တို့မှမိသားစုတွေမိမိတို့တက်ဆွမ်းသမျှလူတန်းပူဇော်ထားသောဘုသူကောင်းမှုနဲ့ဆက်ဆက်ပြီးတော့အနုမောဒနာတရားလေးသူကိုဟောပါမယ်ပုဂ္ဂလသုတ်တံတရားတော်လို့မှတ်သားထားလိုက်ပါ။ဟာတရားလဲဆိုရင်ပုဂ္ဂလသုတ်တံတရားတော်ပုဂ္ဂလတရားဒီတရားကလေးကိုမဟောကြမနာကြခင်လူရှင်လူမမိသားစုရင်းနဲ့အလုံးတော်ဓမ္မမိတ်ဆွေယောဂီတော်စင်တွေတရားနာပရိသတ်တွေကိုစိတ်နှပြချမ်းမာကြစေဖို့ယံချမ်းသာကြစေဖို့ယံချီးတန်းလျက်မေတ္တာပို့သားရင်းနဲ့ဓမ္မသဘင်စတင်ပါမယ်။သာသနာသစ္စာလောကတာဝုဒ္ဓီဘဝတုတပ္ပရာသာသနံပိစာလောကင်စာဒီဝရခန္တုတပ္ပရာသာသနာသစ္စာဘုရားမြတ်စွာသာသနာတော်မြတ်ကြီးဤ၎င်းလောကသစ္စာသာသနာကြီးညူမိခိုအားထားအလုဒါယကာဤဥညင်စုအလုဒါယကာမာဤတော်ဒီလီဝိနေသာသမီမြေမိသာစုအပေါင်းစေတော်မျိုးတော်အပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြကုန်သောခொနည်းသာသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းများ၏၎င်းသဗ္ဗရာနိနိညာညာခတ်သိမ်းသောကာလတိုင်းမှာဗုဒ္ဓီလောကုံတော်ဤနှလီအယူပွားတို့စီပင်ညင်ဒီပွားတို့ဖြစ်ပါစေတည်းသာသနံပိစသာသနာတော်မြတ်ကြီးကို၎င်းလောကင်စာသာသနာကြီးညူမိခိုအားသာအလုဒါယကာယီဥမြင့်စွာအလုဒါယကာမယီဒေါ်လီလီဝင်းနှင့်သာသမီမြင့်မိသားစုအပေါင်းဆွေတော်မျိုးတော်အပေါင်းဤတရားဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညူနေကြကုန်သောခொနည်းသာသမီဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းများကို၎င်းဒီဝါတမဒီဝါနတ်မျက်နှာကောင်းနတ်ပေါင်းတို့သည်သဗ္ဗရာနိနိညာညာခတ်သိမ်းသောကာလတိုင်းမှာရခန္တုစင်ရေဘိတံယမန်ကင်းပြောက်ကိုစိတ်နှပြချမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းတို့ရအောင်ကောင်းစွာမသွေဆောင်လျှောက်တော်မူနိုင်ကြပါစေကုန်တည်းသာဓုသာဓုသာသာသာဒီနေ့အလုဒါယကအလုဒါယကမှာမိသားစုအပေါင်းတော်ကောင်းတို့နှင့်အာလုံးတော်ဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းတို့အားယေရှုပြုပြီးမှပုဂ္ဂလသုတ်တံတဲ့အသုတ်တံနဲ့လေပုဂ္ဂလသုတ်တံဆိုတာကတော့ပုဂ္ဂိုလ်လေးမျိုးအကြောင်းကိုမြတ်ရှင်ကိုယ်တော်မြတ်ကြီးပတိနေရီကောသလမင်းကြီးကိုအကြောင်းပြုပြီးတော့ဟောကြားတော်မူခဲ့တဲ့သုတ်တံအဒီရီကောသလမင်းကြီးဖရာကြောင့်ရောက်သွားတဲ့အခိုက်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကတကားတော်မင်းကြီးလောကကြီးမှာပုဂ္ဂိုလ်လေးမျိုးရှိတယ်။အဲ့ဒီပုဂ္ဂိုလ်လေးမျိုးကဘာတွေလဲဆိုရင်ကဲအာလုံးမဲ့လိုက်ဆိုကြအမောင်ကလာမောင်ကလာအမောင်ယောအမောင်ယောဝါရှာသူလေတယောက်ပဲဝါရှာအမောင်ကလာအမောင်ကလာအလင်းယွာအလင်းယွာသွားရှာသူလဲတယောက်ပဲသွားရှာ
ညစွာဘုရားရှင်ကိုရောမြတ်ကြီးကပုဂ္ဂလတုတ်တန်မှာပုဂ္ဂိုလ်လေးမျိုးရရှင်ကိုရောမြတ်ကြီးဟောကြားထားတာကတော့ဒီနေရာမှာသာဂါထဝေကတန်ယုပ္ပါဠိရောမှာကြတော့ပုဂ္ဂလတုတ်တန်ဆိုပြီးတော့ဟောကြားတယ်။ဘုရင်တို့ကတဲ့လူရှင်လူမမိသားစုတွေကိုညာတော်အဖြစ်ဦးဇင်းမြတ်ဟောလို့ရှိတာကဓမ္မောဓမ္မတုတ်တန်လို့ညစွာဘုရားဟောကြားထားတာလေးကိုဦးဇင်းမြတ် တမောဓမ္မတုတ်တန်လို့မြတ်စွာဘုရားဟောလို့ရှိတယ်။အဲ့ဒီတမောဓမ္မတုတ်တန်နဲ့ဒီကနေ့ဟောတဲ့ပုဂ္ဂလတုတ်တန်ဆိုတာနာမည်ကွာသွားတယ်အတိတ်ပဲတွေဟာအတူတူပဲလို့ပြောလို့ရပါတယ်။သိပြီတော့ဟောချတာ၄မရှိပါဘူး။မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဟောတဲ့နေရာကွာချသွားတယ်ဒီနေရာကျတော့ဒီပုံစံလေးနဲ့ဟောတယ်ဟိုနေရာကျတော့ဒီပုံစံလေးနဲ့ဟောတယ်။ စရုပ်ကန်ဒီပအင်္ဂုတ္တရပါဠိတော်မှာတော့ဖြင့်သမောဓမ္မတုတ်တန်အခုတန်ယုတ်ပါဠိတော်သာဂတာဝေကတန်ယုတ်ပါဠိတော်မှာတော့ဖြင့်ပုဂ္ဂလတုတ်တန်ဆိုပြီးတော့နာမည်လေးတွေကြောင်းကြောင်းပြီးတော့ဟောထားတာလေးတွေကိုလည်းပဲတဲ့ဒါကြီးညွှန်းရပါတယ်။မှန်ပါဗျာ။ဆရာပြချင်းကိုရောမြတ်ကြီးဟောကြားတဲ့တုတ်တန်ကလေးကိုအခုအချိန်ခံပြီးတော့ပြောပြပေးရမယ်ဆိုရင်အမှောင်ငှလားအမှောင်ယွာသွားရှာသူလဲတယောက်
င်းမျိုးကဘာလဲလို့မေးရင်ပထမဦးဆုံးကအမောင်ကလာတယ်။အဲ့ဒီအမောင်ကလာပြီးတော့အမောင်ကိုပဲပြန်သွားတဲ့ပုံကိုလာတာဘယ်ကလာခဲ့တာအမောင်ကလာခဲ့တာသွားတော့လေဘယ်ပြန်သွားမှာအမောင်ပြန်သွားမှာလောကီမှာအဲ့လိုပုံပုံမျိုးတွေရှိတယ်တဲ့အဲ့ဒါကဘယ်သူတွေကိုပြောတာလဲဘယ်လိုပုံပုံတွေကိုပြောတာလဲဆိုရင်အမောင်ကလာတယ်ဆိုတဲ့ပုံပုံတွေအမောင်ကလာတယ်ဆိုတဲ့ပုံပုံတွေဟာဘယ်လိုပုံပုံမျိုးကိုပြောတာလဲသူ့ကိုသွားမေးရမှာလားအဲ့တော့ဘယ်ကလာခဲ့တာလဲအမောင်ကလာတာလားအလင်းကလာတာလားလို့သွားမေးစရာမလိုဘူးတဲ့အမောင်ကလာတဲ့ပုံပုံတွေဆိုတာကတော့ဖြင့်အလွန်အမတန်မှစီးရဲတဲ့နွမ်းပါတဲ့ချွတ်တဲ့တဲ့ခြေသလုံးအိမ်တိုင်းဘဝနဲ့နေရတဲ့ပုံပုံတွေလောကီမှာမရှိဘူးလားဒီပါပါခြေသလုံးအိမ်တိုင်းဘဝနဲ့နေရတာလမ်းဘေးမှာပဲအိပ်တယ်လမ်းဘေးမှာပဲစားတယ်လမ်းဘေးမှာပဲနေတယ်အဲ့ဒီလိုနေနေကြတဲ့ပုံပုံတွေဟာတကယ်ကတော့စားရမယ်တောက်ရမယ်ဒီစရာမရှိစားစရာမရှိဥစရာမရှိဆိုသလိုအလွန်အမတန်မှချွတ်တဲ့နေတဲ့ပုံကိုယ်ကြီးလွမ်းပါနေတဲ့ပုံကိုယ်ကြီးဘယ်ကလာတယ်အမောင်ကလာတယ်အဲ့တော့နေစရာလည်းမရှိဘူးဥစရာလည်းမရှိဘူးစားစရာလည်းမရှိဘူးလမ်းဘေးမှာပဲအိတ်တယ်လမ်းဘေးမှာပဲနေတယ်လမ်းဘေးမှာပဲစားတယ်သူတို့လောက်ရတဲ့အလုတ်ကတောင်းစားရတယ်အမိုက်တွေသွန်းရတယ်တော့ကောင်းများကြီးတကယ်ကိုအနေနေကြတဲ့အလုတ်ဒီကိုပဲလုံနေရတယ်တကယ်ကိုချိုချိုတဲ့တဲ့နဲ့သူတို့အနေထားလေးကိုပြန်ကြည့်လိုက်ပြန်တော့လည်းပဲမျက်စိကလည်းပဲမကောင်းနားကလည်းမကောင်းခြေခြေတော်ဒီလက်ဒီကလည်းသူများနဲ့မတူဘူးရုပ်ဆင်းအင်္ကာကလည်းသူများထက်ကိုအလွန်အမတန်မှကွာခြားလွန်နေအလွန်အမတန်မှကိုကွာခြားလွန်နေတော်ကောင်းများဤအဲဒီလိုပုဂ္ဂိုလ်ဟာလူကြားထဲမှာတောင်းမှမတင့်တယ်လို့အောင်မှုပဲရုပ်ဆင်းအင်္ကာကလည်းကွာခြားတယ်အဲ့ဒီလိုပုံပုံတွေဒီလာခဲ့တာဘယ်ကလာခဲ့တာမောင်ကလာခဲ့တာမောင်ကလာခဲ့တာအဲ့တော့တကယ်ကိုမဟုတ်ဆိုးတငါလှုပ်ဆန်းရတဲ့ဘဝမျိုးတွေတကယ်ကိုချို့ချို့တဲ့တဲ့နဲ့အဲ့ဒီလိုနေရတဲ့ပုံပုံတွေအလွန်စင်းရတဲ့ပုံပုံတွေအလွန်အင်မတန်မှစင်းရတဲ့ရုပ်စင်းရင်နာကလည်းစင်းရတဲ့အလွန်အင်မတန်မှကိုစင်းရနွမ်းပါချို့တဲ့နေတဲ့ပုံပုံတွေဒီဘယ်ကလာကြတာမောင်ကလာကြတာပစ္စည်းဥစ္စာလည်းပဲမစင်ရဘူးလားစင်ရပါဗျာကိုသိအင်္ဂါတွေကလည်းပဲမစင်ရဘူးလားစင်ရပါဗျာဒီလုံရကံရစရတောက်ရနေရထိုင်ရတာအားလုံးကမစင်ရတာလားစင်ရတာလားစင်ရပါဗျာဒီအဲ့ဒီတော့ကိုယ်ခြေသလုံးကိုပဲအိမ်တိုင်းလိုပြုတ်လုပ်ပြီးတော့ကျုံလိုနေရတယ်ကျုံလိုစားရတယ်ကျုံလိုသွားရတယ်အဲ့ဒီလိုပုံပုံတွေဘယ်ကလာကြတာ
အမောင်းငါလာအမောင်းရွာသွားရှာသူလေတယောက်ပဲအဲ့တော့အဲ့လိုလွန်အမတန်မှဆင်းရဲနွမ်းပါးတဲ့ပုဂ္ဂိုလ်တွေဟာအမောင်းငါလာခဲ့တဲ့ပုဂ္ဂိုလ်တွေပဲလို့သိခွင့်ရပြီးတော့အမောင်းသွားမယ်ပုဂ္ဂိုလ်ဆိုတာဘယ်လိုပုဂ္ဂိုလ်ကိုပြောတာလဲသင်ကအမောင်းသွားမှလားအလင်းသွားမှလားသွားမေးမနေနဲ့တူလုံးနေတဲ့လောက်ရကိုကြည့်လိုက်ရင်အမောင်းသွားမှလားအလင်းသွားမှလားဆိုတာသိနိုင်တယ်။ ဒါကြောင့်အမောင်းသွားမဲ့ပုဂ္ဂိုလ်တွေဘာတွေကိုလုပ်ပြီးရှင်းတယ်လို့နေရင်မနေ့တော့ငါပြောခဲ့သလိုပဲကာယကံမကောင်းမှုတွေဝစီကံမကောင်းမှုတွေမနောကံမကောင်းမှုပဲနှမျိုးလေသုံးမျိုးပါဗျာအဲဒီသုံးမျိုးတွေမှာပထမဦးဆုံးကဘာမကောင်းမှုကာယကံမကောင်းမှု ကာယကံနဲ့မကောင်းမှုတွေကိုပြုလုပ်နေကြတယ်၊ဒုညာသတ္တိကိုသတ္တမြောင်စာရီကိုဒုညာသမီးရီပြမဆိုတဲ့ကာယကံဒုစရိုက်တွေကိုပြုလုပ်နေကြတယ်ကာယကံမကောင်းမှုတွေကိုပြုလုပ်နေကြတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီအလင်းသွားမှလားအမောင်းသွားမှလားအမောင်းသွားမှပါဗျာဘုဒ္ဓဝါဒယပိသုနဝါစာယပုဒ္ဓဝါစာယတံဖပလပယေ ဘုဒ္ဓဝါဒမဟုတ်မမှန်ဒီလုံးကျင်ပြီးတော့ပြောဆိုလို့ရှိတယ်ပိသုနဝါစာကြံကြံထန်းထန်းဒီလည်းပြောဆိုလို့ရှိတယ်တံဖပလပအယုမရှိပိယင်ဖြင့်နဲ့အယုမရှိအတိဗေမဲ့တဲ့ဇာတိလေးပဲပြောလို့ဆိုလို့ရှိတယ်အဲ့ဒီဝစီကံဒုစရိုက်၄ပါးဝစီကံမကောင်းမှု၄ပါးကိုလည်းပဲသူကပြုလုပ်လို့ရှိတယ်ဆိုတော့သူကလည်းပဲအလင်းသွားမှလားအမောင်းသွားမှလား မောင်ပါပါဗျာအဘိဇာယေဗျာပါဒယေမိစ္ဆာဒိဋ္ဌိယေသူတို့ဟာပစ္စည်းဥစ္စာတွေကိုမတရားသဖြင့်လိုချင်တဲ့အဘိဇာယေအဘိဇာဝိသမလောဘမတော်လောဘပေါ့ဗျာမှန်ပါဗျာဗျာပါဒဆိုတော့သူတို့ဟာသတိမိတွေပျက်စီးရပျက်စီးကြောင့်ကြံစည်နေတဲ့ဒေါသမိစ္ဆာဒိဋ္ဌိဆိုတာကတော့မှန်မှန်ယူနေတဲ့ယူဆွေးနေတာ အဲ့ဒီအဘိဇာယေဗျာပါဒယေမိစ္ဆာဒိဋ္ဌိယေဆိုတဲ့မနောကံဒုစရိုက်မနောကံမကောင်းမှုအဲ့ဒါတွေကိုကျူးလွန်နေတဲ့ပုဂ္ဂိုလ်ကလည်းပဲအလင်းသွားမှလားအမောင်းသွားမှလားအမောင်းသွားမှပါဗျာဦးတိလေးရောက်ကိုနဲ့လုံတော်လဲမကောင်းတာပဲပါဇက်နဲ့ပြောတော့လဲမကောင်းတာပဲစိတ်နဲ့ကြံစည်ရင်လည်းပဲမကောင်းတာပဲကြံစီတော့လဲမကောင်းတာပြောဆိုတော့လဲမကောင်းတာ အလုံးလေမကောင်းအပြောလေမကောင်းအကျဉ်စီလေမကောင်းနဲ့အဲ့ဒီမကောင်းမှုတွေကိုသာပြုလုပ်နေမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်တည်းတဲ့ဧကံမုတ်ချသတော်ကောင်းများကြီးပဲသွားမှာလေအမောင်းသွားမှာအမောင်းသွားမှာတဲ့မြေကြီးကိုလက်ပွားနဲ့ပုတ်လိုက်ရင်လွဲကျင်လွဲမယ်အဲ့လိုဒုစရိုက်တွေလုံးနေတဲ့ပုဂ္ဂိုလ်ဧကံမုတ်ချအမောင်းသွားမယ်လို့ဒီလိုမှတ်ရမယ်အားပါဗျာဒါဆိုရင်အမောင်းငါလာအမောင်းရွာသွားရှာသူ
ဲ့တယောက်ပဲဟောလာတာကဘယ်ကလာခဲ့တာအမောင်ကလာခဲ့တာပါဗျာအမောင်ကလာခဲ့တာအမောင်ကလာခဲ့တော့မစင်းရတာလားစင်းရတာလားစင်းရပါတယ်ဗျာစင်းရတယ်တဲ့စားရမဲ့တောက်ရမဲ့ဝိယာမဲ့နေရထိုင်ရမဲ့ရှင်းတလုံးအိမ်တိုင်းဘဝအလွန်အင်မတန်မှချို့တဲ့တယ်အလွန်အင်မတန်မှဆင်းရဲအဲ့တော့အကုန်လုံးကိုအဆန်းဆန်းအရာရာချို့တဲ့နေတဲ့ပုဂ္ဂိုလ်အလွန်အင်မတန်မှဆင်းရဲနွမ်းပါးနေတဲ့ပုဂ္ဂိုလ်ဒီအဲ့ဒီလိုပုဂ္ဂိုလ်ဒီကိုကြည့်လိုက်မယ်ဆိုရင်ဘေးရင်မေးမနေနဲ့ဘယ်ကလာခဲ့တာအမောင်ကလာခဲ့တာအမောင်ကလာခဲ့တာဆိုတော့အမောင်ကလာခဲ့တာဖြစ်သည့်အတွက်ကြောင့်အဆန်းဆန်းအရာရာအကုန်လုံးကိုမချို့တဲ့တာလားချို့တဲ့တာလားကျွတ်တယ်ပါသူများနဲ့မတူဘူးတဲ့တကယ့်ကိုရုပ်ဆင်းအင်နာကလည်းလူကြားတွေထဲ့လို့အစင်မပြေဘူးအဲ့တော့သူ့ကိုနှုတ်ဆက်ဖို့ရောဆိုဖို့တောင်ခရင်နေအလွန်အင်မတန်မှကိုတကယ့်ကိုမပြေဆုံးဘူးအလွန်အင်မတန်မှကိုချိုးတဲ့တယ်အဲ့ဒါဆိုတော့အမောင်ကလာခဲ့တာဒါပေမဲ့လို့အဲ့ဒီလောက်ထိအောင်ချိုးတဲ့ပင်ချိုးတဲ့ညာတော်လဲကာယကံမကောင်းဘူးမလုံရေးချမလုံပါဏာတိပါတာလည်းမလုပ်ဘူးအဲတော့အဒိဏာဒါနလည်းမလုပ်ဘူးကာမိတုမိတ်ဆာဆာရာလည်းမလုပ်ဘူးတဲ့ခန္ဓာကံမကောင်းမှုတွေကိုလုံးဝမလုပ်ပါ
အာယကံမကောင်းမှုတွေကိုမလုပ်သလိုဝစီကံမကောင်းမှုဘူတာဝါဒအဝိညာဉ်ကြောင့်တိတုဏဝါစာပြုတာဝါစာသံဃပလပအတဏ္ဍိုင်ဆုံးအရင်မှာဝစီကံဒုစရိုက်၄ပါးကိုအတဏ္ဍိုင်ဆုံးရှောင်းနိုင်အောင်ကျူးစားတယ်အမြဲတမ်းဆောင်ထိန်တယ်ကိုယ်ကိုလည်းဆောင်ထိန်တယ်နှုတ်ကိုလည်းဆောင်ထိန်တယ်အတဏ္ဍိုင်ဆုံးနဲ့ကိုယ်စိတ်ကလေးကိုတောင်မှအကုသို့မဖြစ်အောင်ထိန်းနိုင်သွားပြီဒုက္ခသာစင်းရဲတာနှလုံးသားကမစင်းရဲဘူးမြတ်နှလုံးသားကအာယကံနေလည်းပဲမကောင်းမှုတွေကိုအတတ်နိုင်ဆုံးဝိကြီးကရှောင်းတဲ့ဝစီကံမကောင်းမှုတွေလည်းပဲဝိဝေကရှောင်းတဲ့မနောကံမကောင်းမှုမလုပ်ဘူးဟုတ်ကသူများတွေလို့မလူနိုင်မတန်းနိုင်သာသနာမပြုနိုင်မိမယ်လို့ဟိအာယကံမကောင်းမှုတွေကတော့တို့မလုပ်နိုင်ဘူးဝစီကံလည်းမလုံနိုင်ဘူးမနောကံလည်းအတတ်နိုင်ဆုံးတို့ကစင်ကြအောင်နေတယ်ဟဲ့အဲ့ဒီလိုအဋ္ဌံချက်တည်းနဲ့သာကျူးစားနေမယ်ဆိုရင်ဒီဘဝမှာသူကဘလောက်ပဲချို့တဲ့နေနေဒါယကံမကောင်းဘူးလည်းမလုံဘူးဝစီကံမကောင်းဘူးလည်းမလုံဘူးမနောကံမကောင်းဘူးတွေကိုလည်းပဲအတတ်နိုင်ဆုံးရှောင်ကျင်းနေတယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီအပေါင်းသွားမှလားအလင်းသွားမှလားအလင်းသွားမှအလင်းသွားမှဗျာအမောင်ကလာခဲ့တော့မစင်းရတာလားစင်းရတာလားစင်းရပါဘုရားစင်းရပင်စင်းရညာတော်လေးပဲကာယကံမကောင်းမှုဝစီကံမကောင်းမှုမနောကံမကောင်းမှုကိုယ်နဲ့လည်းမကောင်းတာမလုပ်နှုတ်နဲ့လည်းမကောင်းတာမပြောစိတ်နဲ့တောင်းမှမကောင်းတာကိုမကြံပြစ်အောင်အတတ်နိုင်ဆုံးထိမ့်သိမ့်စောင့်ရှောက်နေရင်အဲ့ဒီပုဂ္ဂိုလ်ဧကံမုတ်ချဘယ်သွားမယ်အလင်းသွားမယ်ဘုရားအဲ့ဒါကလေးကိုအမောင်ကလာအလင်းရွာသွားရှာသူလေတယောက်ပဲဒီလိုပြောတာနော်နောက်တတိယပုဂ္ဂိုလ်ကြတော့အလင်းကလာအမောင်ရွာသွားရှာသူလေတယောက်ပဲတတိယပုဂ္ဂိုလ်ဒီလာခဲ့တာဘယ်ကလာတာလင်းကလာတာလာတာအလင်းကလာတယ်အလင်းကလာတဲ့ဆိုတော့အဲ့ဒီပုဂ္ဂိုလ်ဟာအလွန်အမတန်မှချမ်းသာတဲ့ပုဂ္ဂိုလ်အလွန်အမတန်မှကိုပြည့်စုံတဲ့မင်းမျိုးပုံနာမျိုးသူကြွေမျိုးဗျမနာမျိုးခတ္တိယာမျိုးဟိုးတကယ့်ကိုညိုညိုကူကအဲ့တော့မိမိတို့ရဲ့ဘိုးစဉ်ပေါင်းဆက်အချင်းဒီကူကပြည့်စုံတဲ့အမျိုးကလာတာအစစအရာရာအကုန်လုံးပြည့်စုံတဲ့အမျိုးကလာတာမျိုးယိုးကူကပြည့်စုံတာမျိုးယိုးကူကချမ်းသာတာအဲ့တော့သူတို့ဟာလုံရင်မတန်းမှချမ်းသာကြွေဝတဲ့ပုဂ္ဂိုလ်ကြီးစီစဉ်ဥစ္စာယရဏာတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ကြီးပဲအဲ့ဒီလိုစီစဉ်ဥစ္စာယရဏာတွေနဲ့ပြည့်စုံနေဘလောက်ပဲပြည့်စုံနေနေခန္ဓာကိုယ်တကိုယ်လုံးပဲရွှေချထားရွှေချထားသူလုံးနေတဲ့အလုတ်ကိုပြန်ကြည့်လိုက်တော့ကာယကံနဲ့လည်းမကောင်းမှုတွေလုပ်တယ်ဝစီကံနဲ့လည်းပဲမကောင်းမှုတွေကိုပြောဆိုတယ်မနောကံနဲ့လည်းမကောင်းမှုတွေကိုကြံတွင်းနေတယ်ဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ဒီအလင်းကလာတော့ချမ်းသာတယ်ဒါပေမဲ့လို့ကာယကံဝစီကံမနောကံဒုစရိုက်တွေကိုသာပြုလုပ်ပြီးဆိုရင်ဘလောက်ပဲချမ်းသာတဲ့ဘဝပဲရနေအလင်းသွားရမှလားအမောင်သွားရမှလားအမောင်သွားရဟေကာယကံဒုစရိုက်ဝစီကံဒုစရိုက်မနောကံဒုစရိုက်တွေလုံနေရင်တော့ဖြစ်ဧကံမောချအမှောင်သွားရမှာလို့ဒီလိုနားလည်ရမယ်အဲဒါကလေးဘုရောဖြင့်အလင်းကလာအမှောင်ရွာသွားရှာသူလေတယောက်ပဲအလင်းကလာပြီးတော့အမှောင်သွားမဲ့ပုဂ္ဂိုလ်တဲ့နောက်ဆုံးနံပါတ်၄ကျတော့အလင်းကလာအလင်းရွာသွားရှာသူလေတယောက်ပဲနံပါတ်၄ပုဂ္ဂိုလ်ဒီတဲ့လာခဲ့တာဘယ်ကလာခဲ့တာအလင်းကလာခဲ့တာအလင်းကလာတော့မချမ်းသာတာလားချမ်းသာတာလားချမ်းသာတယ်ချမ်းသာတယ်ပြမျိုးရိုးစင်ဆက်ကိုကအကုန်လုံးချမ်းသာတာသူတို့မျိုးကချမ်းသာတယ်မျိုးกว่าသူတို့မျိုးကအကုန်လုံးချမ်းသာတာกว่าဆိုပြီးတော့ဒီလိုပြောရိုးစုစင်မှုရှိခဲ့တာအဲ့ဒီလိုချမ်းသာတယ်ဆိုတာအလင်းကလာခဲ့တာအဲ့ဒီလိုချမ်းသာတယ်မျိုးရိုးမှမွေးပွားပြီးတော့ချမ်းသာတယ်မျိုးရိုးမှလူဖြစ်ရတယ်အဲ့ဒီလိုချမ်းသာတဲ့မျိုးရိုးမှလူဖြစ်ပြီးတော့သူလုံးနေတဲ့အလုကလည်းကာယကံဒုစရိုက်မလုံရေးချမလုံဝစီကံဒုစရိုက်မလုံရေးချမလုံမနောကံဒုစရိုက်မလုံရေးချမလုံအတတ်နိုင်ဆုံးကိုယ်အထိလဲရောက်လဲမကောင်းတာတွေမလုံပြအောင်ထိန်းနေနှုတ်နဲ့လည်းပဲမကောင်းတာတွေမပြောပြအောင်ထိန်းနေစိတ်နဲ့လည်းပဲမကောင်းတာတွေကိုမကြံပြစ်အောင်ထိန်းနေကိုယ်လည်းထိန်းနှုတ်လေထိမ့်စိတ်လေထိမ့်အဲ့ဒီလိုထိမ့်နိုင်အောင်ကြိုးစားတယ်
ချမ်းသာယုံနေမဟုတ်ဘူးတဲ့မကောင်းမှုတွေကိုမလုပ်မိအောင်ထိန်းနေမပြောမိအောင်ထိန်းနေမကြံစီမိအောင်မတွေးမိအောင်ထိန်းနေတဲ့အလုံးအမတန်မှကိုတရားကိုမြတ်လို့တရားကိုတန်ဖိုးထားတဲ့အဲ့ဒီလိုပုံကူမျိုးကြတော့အခုဘဝမှာအလုံးအမတန်မှချမ်းသာတဲ့ပြည့်စုံနေဆိုတော့ဘယ်ကလာခဲ့တာအလင်းကလာခဲ့တာအလင်းကလာခဲ့တာကာယကံဝစီကံမနောကံမကောင်းမှုတွေကိုအတတ်နိုင်ဆုံးထိမ့်သိမ့်နေအတတ်နိုင်ဆုံးကိုဒီမကောင်းမှုမှန်ရင်ကိုတိလည်းရောက်လဲလုံးဝမပြုတ်ဘူးနှုတ်နဲ့လည်းလုံးဝမပြောဘူးစိတ်နဲ့တောင်းမှမကြံစီမိအောင်အလွန်ထိမ့်နေဆိုရင်အဲ့ဒီပုံကိုဒီဘယ်ကိုသွားမယ်အလင်းကိုသွားမှာပါအလင်းကိုသွားမယ်အဲ့ဒါကလေးကိုအလင်းကလာအလင်းရွာသွားရှာသူလေတယောက်ပဲဆိုပြီးတော့အလုံးပုံကိုဘယ်နှယောက်ရှိသွားပြီ၄ယောက်ရှိသွားပါ၄ယောက်ရှိသွားပြီနံပါတ်၁ပုံကိုကဘယ်ကလာခဲ့တယ်အမောင်ကလာခဲ့တယ်အဲ့တော့အမောင်ကလာပြီးသူဘယ်သွားမယ်အမောင်ကိုသွားပါနံပါတ်1ကြတော့အမောင်ကလာခဲ့တယ်သူကဘယ်သွားမယ်အလင်းနံပါတ်3ကဘယ်ကလာတာအလင်းကဘယ်ကိုသွားမယ်အမောင်ကသွားမယ်နံပါတ်4ကဘယ်ကလာတာအလင်းကသွားပါလေဘယ်ကိုသွားမယ်အလင်းကသွားမယ်ဘယ်သွားမယ်တဲ့အမောင်ကလာပြီးတော့အမောင်သွားမယ်ပုဂ္ဂိုလ်ရဲ့အမောင်ကလာပြီးတော့အလင်းသွားမယ်ပုဂ္ဂိုလ်ရဲ့အလင်းကလာအမောင်ကိုသွားမဲ့ပုဂ္ဂိုလ်ရဲ့အလင်းကလာအလင်းပြန်သွားမဲ့ပုဂ္ဂိုလ်ရဲ့ဆိုပြီးတော့ပုဂ္ဂိုလ်အလုံးဘယ်နှမျိုး၄မျိုးပါဗျာအေးအဲ့ဒီလို၄မျိုးရှိတဲ့အထဲမှာအမောင်ကလာအမောင်ကိုပြန်သွားမဲ့ပုဂ္ဂိုလ်ဆိုတာအလွန်အမတန်မှအညံ့ဆုံးပဲအလုံးကိုညံ့နေပုဂ္ဂိုလ်အဲ့တော့လာခဲ့တာကလည်းပဲအမောင်ကလာခဲ့တာလုံနေတာလည်းအမောင်လုံငန်းလုံနေတယ်ဆိုတော့အဲ့ဒီပုဂ္ဂိုလ်ဟာအလုံးအလုံးကိုပဲညံ့နေပုဂ္ဂိုလ်တဲ့ဒီလိုပုဂ္ဂိုလ်မျိုးကတော့ဒါဘာပဲပြောပြောလောကကြီးမှာအလုံးရှားတယ်အလုံးအလုံးကိုဒါနေပါတယ်လို့ဒီလိုပြောရမယ်အဲ့ဒီလိုပုဂ္ဂိုလ်ကြီးဒီလိုပုဂ္ဂိုလ်ကြီးကတော့မကြမ်းနိုင်အောင်တကယ့်ကိုစိတ်ထဲမှာကိုမရောက်အောင်အတတ်နိုင်ဆုံးမကျူးစားရမှလားကျူးစားရမှာကျူးစားကျူးစားရမှာပါဗျာလူချင်းလူမမိသားစုတွေယောဂီသရဇင်းတွေဟာဖယားနဲ့ဤတရားနဲ့ဤတန်ခါနဲ့ဤယရဏသုံးပါးကိုမြတ်တို့ပူဇော်နေကြတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ကြောင့်နံပါတ်၁ပုဂ္ဂိုလ်အတွက်တော့အထူးစဉ်းစားစရာလိုဥမလားမလိုတော့ဘူးတဲ့အဲ့ဒီပုဂ္ဂိုလ်အတွက်တော့အထူးကိုစဉ်းစားစရာမလိုတော့ဘူးအမောင်ကလာအမောင်ရွာသွားရှာသူလေတယောက်ပဲအဲ့ဒါကိုမေ့ပြလိုက်တော့နောက်အမောင်ကလာအလင်းရွာအလွန်အမတန်မှဆင်းရဲနှွမ်းပါပြီးတော့နေတဲ့ပုံပေါ်ဒီလောကကြီးမှာရှိတဲ့ဒါပေမဲ့လို့တရားကိုမြင်လို့တရားကိုတန်ဖိုးထားတယ်ဆိုရင်သူကအလင်းရွာကိုမသွားနိုင်တာလားသွားနိုင်တာလားသွားနိုင်ပါဘူးမနိုင်နဲ့တဲ့ဒီလိုပုံပေါ်လေးပဲလဲအာမပီးရမှာလားအပီးရမှာလားအပီးရမှာအေးနောက်ထပ်တစ်ခုကအလင်းကလာအမောင်ရွာဩအလင်းကလာတဲ့အတွေ့အကြုံတော့မင်းမျိုးဘုံနာမျိုးတတိမျိုးသူကျွေးမျိုးတွေဖြစ်တယ်ဒါပေမဲ့လောက်တာကဒုစရိုက်တွေဆိုရင်တော့သူကဧကံမုတ်ချာအမောင်ကမသွားမှလားသွားမှလားသွားမှာပါဘုရားအေးဒီလိုပုဂ္ဂိုလ်ဒီလေးပဲမဖြစ်ရလေအောင်တတိမထားရမှလားထားရမှလားတတိရမှအေးအဲ့တော့တရားတော်ဝဲလုံးကတော့ဖြင့်တကယ်မိမိတို့တရားကိုမြတ်တို့တရားကိုတန်ဖိုးထားကြတာဖြစ်တဲ့အတွေ့အကြုံအားလုံးဒီအမောင်ကလာကြတာလားအလင်းကလာကြတာလားအလင်းကလာကြတာ။အလင်းကလာကြတာတဲ့။ဘုရားနဲ့တရားနဲ့သံဃာနဲ့မြတ်တို့တန်ဖိုးထားနေတဲ့ပုဂ္ဂိုလ်တွေဟာအလင်းကလာတဲ့ပုဂ္ဂိုလ်တွေပဲ။လူနိုင်တန်းနိုင်သာသနာပြုနိုင်ပုဂ္ဂိုလ်တွေဆိုတာအလင်းကလာတဲ့ပုဂ္ဂိုလ်တွေပဲ။ဒါယကံဒုစရိုက်ဝစီကံဒုစရိုက်မနောကံဒုစရိုက်တွေကိုအတတ်နိုင်ဆုံးထိန်းသွားပြီးဆိုရင်တော့ဖြင့်ဧကံမောချဘယ်ကိုသွားမယ်အလင်းကိုသွားမယ်။သွားမယ်။တရားလူတရားမြတ်တွေကိုရအောင်နာယူလေ။တရားတို့တရားမြတ်ဒီကိုကျင့်ဒီလူတွေတန်းတယ်သာသနာပြုတယ်ဆိုရင်ဧကံမောချဘယ်သွားကြမှာအလင်းသွားကြမှာသွားကြမှာလာခဲ့တာကလည်းဘယ်ကလာခဲ့တာလင်းကလာခဲ့တာသွားရင်လည်းဘယ်သွားမှာအလင်းကိုသွားမှာအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေဖြစ်အောင်အတတ်နိုင်ဆုံးကိုယ်ကိုယ်လည်းမထင်ရမှာလားထင်ရမှာထင်ရမှာနှုတ်ကိုယ်လည်းမထင်ရမှာလားထင်ရမှာလားထင်ရမှာစိတ်ကိုယ်လည်းပဲမထင်ရမှာလားထင်ရမှာလားခင်ဗျာအေးအဲ့တော့အားလုံးဒီကနေ့လူရှင်လူမမိသားစုကြီးညစွာဘုရားရှင်ကိုရမြတ်ကြီးဟောကြားထားတဲ့ပုဂ္ဂလသုတ်တန်ကလေးကိုကျေးဇူးပြုပေးလိုက်ပါတယ်။ဘာသုတ်တန်လဲလဲ
ပုဂ္ဂလသုတ္တံမှာပုဂ္ဂလသုတ္တံမှာပုဂ္ဂိုလ်ဘယ်နှမျိုး၄မျိုးပါဗျာနံပါတ်1အမောင်ကလာပြီးဘယ်သွားတာလဲအမောင်ကိုသွားတာပါဗျာနံပါတ်2ကအမောင်ကလာဘယ်သွားတယ်အလင်းကိုသွားတာပါဗျာနံပါတ်3အလင်းကလာပြီးဘယ်သွားတာအမောင်ကိုသွားတာအမောင်သွားတာနံပါတ်4ကတော့အလင်းကလာပြီးတော့ဘယ်သွားတာအလင်းကိုသွားတာအလင်းကိုသွားတာဆိုပြီးတော့အလုံးဘယ်နှမျိုးလေးပါဗျာဒီအဲ့ဒီလေးမျိုးတွေမှာအတ္တနိုင်ဆုံးသရုတ်ထပုဂ္ဂိုလ်နောက်ဆုံးပုဂ္ဂိုလ်ကြီးဖြစ်အောင်ကိုယ်ရဲ့နှုတ်ရဲ့စိတ်ရဲ့ကိုတတိထားရင်နောက်ဆုံးပုဂ္ဂိုလ်ကြီးဖြစ်ပြီးတော့ဘုရားဒီပုဂ္ဂိုလ်လေးမျိုးတွေမှာဘုရားကြိုက်တဲ့ပုဂ္ဂိုလ်နောက်ဆုံးပုဂ္ဂိုလ်ကြီးဖြစ်ပြီးတော့မိမိတို့နောက်ဆုံးဒုက္ခခတ်သိအကုန်ကြီးရအမှန်ဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်မပြုကြရမှာလားပြုကြရမှာလားပြုကြရမှာပါဗျာဒီဒုက္ခခတ်သိအကုန်ကြီးနဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ဖို့ရအတွေ့စွန့်နိုင်နှမြဒါနာကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုတို့ကိုကျင့်ကြံကြိုးကိုပွားများအားထုတ်ကြ၍မိမိတို့အလိုရှိတောင်းတနေတဲ့မချမ်းသာကိုချမ်းသာနိဗ္ဗာန်ချမ်းသာကိုလင်းလင်းမြန်မြန်မျက်မှောက်ပြုနိုင်ရသည်ဘုဂောတုပုဂ္ဂိုလ်မြတ်များဖြစ်ကြပါစေလို့ဆန္ဒပြုရင်အပ္ပမဒီနာမမိမလယောမဘောမတန်ထတန်သောအပ္ပမရတတိတရားဖြင့်တံပါဒိဌကိုစီကိုငါပြည့်စုံနိုင်ကြပါစေကုန်တည်း။သာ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 